တရားဟောရခြင်းအခန်းကြီး7သင်တို့တွင်ပရောဖက်ပြုသောသူအိမ်မက်ကိုမြင်သောသူသည်ပေါ်လာ၍သင်တို့မသိသောအခြားတပါသောဖျားကိုစီးကပ်၍ဝတ်ပြုကြဆို့ဟုပြောဆိုလက်နမိတ်လက္ခဏာအံ့ပွေသောအမှုကိုပေး၍ထိုနမိတ်လက္ခဏာအံ့ဩပွေသောအမှုသည်ပြည့်စုံတော်လဲထိုပရောဖက်ပြုသောသူအိမ်မက်ကိုမြင်သောသူ၏စကားကိုနားမထောင်ရအကြောင်းမူကားသင်တို့သည်သင်တို့၏ဖျားသခင်ထာဝရဖျားကိုစိတ်နှလုံးအကျွင်းမဲ့ချစ်သည်မချစ်သည်ကိုသင်တို့၏ဖျားသခင်ထာဝရဖျားသည်စုံစမ်းတော်မူ၏သင်တို့၏ဖျားသခင်ထာဝရဖျားနောက်တော်သို့လိုက်ရမည်အကြောင်းကြောက်ရွံ့သောစိတ်နှင့်ပညာတော်တို့ကိုစောင့်ရှောက်ရမည်စကားတော်ကိုနားထောင်လှည့်ဝတ်ပြု၍ကိုရောနတ်စည်းကပ်မှီဝဲရကြမည်ဂျွန်ခန်ယာနီယာအဂုတုပြီမှသင်တို့ကိုကယ်နှုတ်ဆောင်ယူခဲ့တော်မူသောသင်တို့၏ဖျားသခင်ထာဝရဖျားထံတော်မှလွဲစေခြင်းဟာ၎င်းသင်တို့၏ဖျားသခင်ထာဝရဖျားသည်သင်တို့လိုက်เสียဖို့မှားထားတော်မူသောလမ်းမှထွက်စေခြင်းဟာ၎င်းဟောပြောသောကြောင့်ထိုပရောဖက်ပြုသူနှင့်အိမ်မက်မြင်သူတို့သည်အသေးသက်ချင်းကိုခံရကြမည်ထိုသူသူစေအဖြစ်ကိုသင်တို့အထက်ကပယ်ရှင်းရကြမည်သင်တို့၏ညီအကိုရင်းသင်၏သားသမီးသင်၏ရင်ခွန်၌နေတော်မယားကိုကဲ့သို့မှတ်တတ်သောအဆွေခင်ပွန်းတဆုံတယောက်ကတွားကြစို့သင်လည်းမသိဘိုးဘေးများလည်းမသိသောခြားတပါသောဖျားသင်ပတ်လေအနီးဝေး၌နေတော်သူမြေကြီးစွန်းတစ်ဖက်မှသည်တစ်ဖက်တိုင်အောင်ကိုးကွယ်သောဖျားကိုဝတ်ပြုကြစော့ဟုသိစိတ်စွာသွေးဆောင်လင်သင်သည်ဝန်မခံရသူ၏စကားကိုနားမထောင်ရသူကိုမြင်သောအခါမတနာရနှမျောသဖြင့်ဝှက်၍မထားရဘဲသူကိုအမှန်တက်ရမည်သူသည်အသေးတက်ချင်းကိုခံစိတ်သောအခါသင်သည်အဥပြုပြီးမှလူအပေါင်းတို့သည်ပြုရကြမည်ဂျွန်ခန်နီယာအေဂိုတို့ပြီးမှသင်တို့ကိုနှုတ်ဆောင်တော်မူသောသင်တို့၏ဖျားသခင်ထာဝရဖျားထံတော်မှလွဲစေခြင်းကကြံစီသောကြောင့်ထိုသူကိုကြောက်ခဲနေပြီးအသေးတက်ရကြမည်ထိုသတင်းကိုဣသရေလအမျိုးသားအပေါင်းတို့သည်ကြား၍ထိုတို့သောအရမအမှုကိုသင်တို့တွင်နောက်တဖန်မပြုတ်ဝင်ပဲနေကြလိမ့်မည်အရမလူတို့သည်သင်တို့အထက်ကထွက်၍သင်တို့မသိသောအခြားတပါသောဖျားထံသို့သွား၍ဝတ်ပြုကြစို့ဟုပြောဆိုလက်သူတို့မျိုးသူမျိုးသားတို့ကိုသွေးဆောင်သည်ကိုသင်၏ဖျားသခင်ထာဝရဖျားသည်သင်နေစရာဖို့ပေးတော်မူသောမြို့တစ်စုံတစ်မြို့၌သင်သည်တည်င်းကြလျှင်ထိုအမှုကိုစစ်စစ်မေးမြန်းစစ်ကြောရမည်တည်င်းကြသည့်အတိုင်းထင်ရှားစွာအေကံမှန်၍ထိုတို့သောဆက်ရှုပ်ရန်ရှာဖွဲအမှုကိုသင်တို့တွင်အမှန်ပြုမိလင်ထိုမြို့သူမြို့သားတို့ကိုထားနှင့်လှုပ်ချံရမည်မြို့မှဆ၍မြို့၌ရှိသောလူနှင့်တိရိစ္ဆာန်အပေါင်းတို့ကိုဒါနှင့်ရှင်းရှင်းဖြစ်စီရမည်လူယူရာအုပ်စာရှိသည်မြကိုမြို့လမ်းမအလင်၌စုပုံ၍ထိုမြို့နှင့်တကွလူယူရာပစ္စည်းအုပ်စာရှိသည်မြကိုသင်၏ဖျားခင်ထာဝရဖျားအဖို့မိရှို့ရမည်ထိုမြို့သည်အစဉ်အမြဲအမိုက်ပုံဖြစ်ရမည်နောက်တစ်ဖန်မတီးမဆောက်ရထာဝရဖျားသည်အမျက်တော်အရှင်ကိုငြိမ့်စေ၍သင်၏ဘိုးဘေတို့အားကတိတော်ရှိသည့်အတိုင်းသင်ကိုကယ်မတနာတော်မူသဖြင့်များပြားစေတော်မူမည်အကြောင်းဂျင်းအပ်သောဥစ္စာသဆုံးတစ်ခုကိုမျှမသိမ့်မယူဘဲအလုံးစုံတို့ကိုဆွံ့ပြရမည်ယနေ့ငါမှထားသည့်အတိုင်းသင်၏ဖျားသခင်ထာဝရဖျား၏စကားတော်ကိုနားထောင်၍ပညတ်တော်အလုံးစုံတို့ကိုကျင့်သဖြင့်သင်၏ဖျားသခင်ထာဝရဖျားနှက်သက်တော်မူပွေသောအမှုကိုပြုသောအခါရှေးကတိရှိသည့်အတိုင်းပြုတော်မူမည်တုတ်တန်ကျမ်းအခန်းကြီး30ရှလမုန်မိတုတ်တန်စကားဟူမူကပညာရှိသောသားသည်အမှတ်ဝမ်းမြောက်ခြင်းအကြောင်းမိုက်သောသားမူကအမိဝမ်းနည်းခြင်းအကြောင်းကိုဖြစ်စေတတ်၏မတရားသောဥစ္စာပန်းတာသည်အကျိုးမရှိဖြောင်းမခြင်းပါရမီမူကသေခြင်းမှကဲတင်တတ်၏ဖြောင်းမသောသူကိုငတ်၍သေစေခြင်းကထာဝရဘုရားသည်အခွင့်ပေးတော်မူမူမတရားသောသူ၏အရမအမှုကူကဖျက်ဆီးတော်မူ၏ပြင်းသောသူသည်ဆင်းရဲခြင်းလုံလဝရရှိသောသူသည်ကြွယ်ဝခြင်းသို့ရောက်တတ်၏အသည်သည်သောအချိန်၌တင်းယူသောသူသည်ပညာရှိသောသားဖြစ်စပါးကြီးရကာလ၌အနံ့အိတ်တတ်သောသူမူကားအရှက်ခွဲတတ်သောသားဖြစ်တရားသောသူ၏ကောင်းပေါ်မှမင်္ဂလာတက်ရောက်တတ်၏မတရားသောသူ၏နှုတ်ကိုကညှင်းဆဲခြင်းအပြစ်သည်ပိတ်လိမ့်မည်တရားသောသူကိုအောင့်မေ့သောအခါကောင်းချီးပေးတတ်၏မတရားသောသူ၏နာမမူကားပုပ်ပြတ်တတ်၏လိမ္မာသောသူသည်ပညာတရားကိုခံတတ်၏စကားများသောလူမိုက်မှုကရှုံရှုံတတ်၏ဖြောင်းမခြင်းလမ်းသို့လိုက်သောသူသည်အနှင်းမှန်လိမ့်မည်ကောက်သောလမ်းသို့လိုက်သောသူမူကသဘောထင်ရှားလိမ့်မည်မျက်စိမှိတ်သောသူသည်စိတ်ကိုပူစင်တတ်၏စကားများသောလူမိုက်မှုကရှုံရှုံတတ်၏ဖြောင်းမသောသူ၏နှုတ်သည်အသက်ရည်တွင်ဖြစ်မတရားသောသူ၏နှုတ်ကိုကညှင်းဆဲခြင်းဖြစ်သည်ပိတ်လိမ့်မည်မုံသောစိတ်သည်ရန်တွေ့ရာသို့တိုက်တွန်းတတ်၏ချစ်သောစိတ်မူကခတ်သိမ်းသောအဖြစ်ကိုဖုံးအုပ်တတ်၏ဉာဏ်ကောင်းသောသူသည်ပညာစကားကိုပြောတတ်၏ဉာဏ်မဲ့သောသူ၏ကြောအဖို့မူကားကျိန်လုံးရှိ၏
ပညာရှိသောသူတို့သည်ကြားသည့်သောအရာကိုသိမ်းထားတတ်၏။မိုက်သောသူ၏နှုတ်မူကအကျိုးနည်းခြင်းနှင့်နှိမ့်ဆိုင်၏။ဝင်ရသောသူ၏စည်းစိမ်သည်သူ၏ခံခန့်သောမျိုးဖြစ်၏။ဆင်းရဲသားတို့၏ဆင်းရဲခြင်းမူကသူ၏အကျိုးနည်းခြင်းကြောင့်ဖြစ်၏။ဖြောင့်မတ်သောသူ၏အလုအကံသည်အသက်နှင့်၎င်း။မတရားသောသူ၏အကျိုးစီးပွားသည်အပြစ်နှင့်၎င်းရှင်၏။ဤဥပရေသကိုစောင့်ရှောက်သောသူသည်အသက်လမ်းသို့လိုက်တတ်၏။ဆုံးမခြင်းကိုညှင်းပယ်သောသူမူကားလံလွယ်တတ်၏အညိုထားသောသဘောကိုမှုသားနှုတ်ခမ်းဖြင့်ဖုံးထားသောသူသူသည်ရပြအောင်ပြောဆိုတတ်သောသူသည်မိုက်သောသဘောရှိစကားများသောအဖြစ်အပြစ်ပါတတ်၏မိမိနှုတ်ကိုချုပ်တီးသောသူမူကားပညာရှိဖြောင်းမတ်သောသူ၏ရှာသည်ငွေစင်နှင့်တူ၏ဆိုးသောသူ၏နှလုံးမူကားအဖိုးမထိုင်ဖြောင်းမတ်သောသူ၏နှုတ်ခမ်းတို့သည်လူအများကိုကြွေးမွေးတတ်၏မိုက်သောသူမူကားညံမရှိသောကြောင့်သေကြလိမ့်မည်သာရဖျားဤကောင်းကြီးမင်္ဂလာသည့်စီစဉ်ကိုဖြစ်စေတတ်၏ထိုစီစဉ်နှင့်လည်းဝမ်းနည်းခြင်းအကြောင်းကိုရောနှောတော်မူမူမိုက်တော်သူသည်အဖြစ်ပြုရာ၌ပျော်မွေ့တတ်၏ညံကောင်းတော်သူမူကားဆင်ခြင်တတ်၏မတရားတော်သူကြောက်တတ်သောမှုသည်သူ့ဘော်သို့ရောက်လိမ့်မည်ဖြောင်းမတ်တော်သူတောင့်တသောအကျိုးကိုကားဖျားသခင်ပေးတော်မူမည်မတရားတော်သူသည်လွန်သောသောလေပွေကဲ့သို့ပျောက်တတ်၏ဖြောင်းမတ်တော်သူမူကားမြဲမြံသောတိုင်မြင့်ဖြစ်၏ဘုံဤသည်သွား၌၎င်းမိခိုးသည်မျက်စိ၌၎င်းဖြစ်တကယ်သို့ပြင်းတော်သူသည်စေလွှတ်တော်သူ၌ဖြစ်၏။သာဝရဖျားကိုကြောက်ရွံ့တော်သောသည်အသက်တာကိုရှည်စေတတ်၏။မတရားတော်သူ၏နှစ်ပေါင်းကာလမူကားတူတတ်၏။ဖြောင်းမတော်သူ၏မျောလင့်ခြင်းသည်ဝမ်းမြောက်စရာအကြောင်းဖြစ်၏။ဆိုးတော်သူ၏မျောလင့်ခြင်းမူကားပျောက်ပြတ်တတ်၏။သာဝရဖျား၏တရားတော်လမ်းသည်ဖြောင်းမတော်သူခိုင်ခန့်ခြင်းအကြောင်းဖြစ်၏။မတရားသည်ဖြင့်ကျင့်တော်သူမူကားပျက်စီးခြင်းသို့ရောက်ကြလိမ့်မည်။ဖြောင်းမတော်သူသည်အစင်မပြတ်နေရာမှမရွှေ့ရ။မတရားတော်သူမူကားမြေပေါ်မှာအတီမကြရဖြောင်းမတော်သူ၏နှုတ်မှပညာစကားထွက်တတ်၏ကောင်းလင်သောရှာမူကားအဖြတ်ခံရလိမ့်မည်ဖြောင်းမတော်သူ၏နှုတ်ခမ်းတို့သည်နှစ်သက်ပွေသောအရာကိုတိကျွန်းတတ်၏မတရားတော်သူမူကားဆန့်ကျင်သောစကားကိုပြောတတ်ကြ၏ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး3ဖျားသခင်၏အလိုတော်အဖြစ်ယေရှုခရစ်တမန်တော်ဖြစ်သောငါဘောလို့နဲ့ငါညီတီမောသည်တီကောရိန္သုမြို့၌ရှိသောဖျားသခင်၏အသင်းတော်မှစ၍အခါရရပြီးအရရတ်တို့၌ရှိသောတန့်ရှင်းသူအပေါင်းတို့ကိုကြားလိုက်ပါ၏။သခင်ယေရှုခရစ်နှင့်ငါတို့အဘသည်ဟုသောဖျားသခင်အထံတော်ကဂျေဇုတော်နှင့်ညှိသက်ခြင်းသည်တင်းတို့၌ရှိပါစေသော။တနာချင်းကိယူနာ၏အဖသက်သားချင်းအမျိုးမျိုးတို့၏အရှင်သည်ဟုသောငါတို့သခင်ယေရှုခရစ်၏ခမဲတော်ဖျားသခင်သည်မင်္ဂလာရှိတော်မူစေတည်း။ငါတို့သည်ဖျားသခင်ဂျေဇုတော်အားဖြင့်ကိုယ်တိုင်သက်သားချင်းရှိတကယ်သို့စင်ရခြင်းအမျိုးမျိုးကိုခံရသောသူတို့အားတက်တာစေနိုင်မည်အကြောင်းစင်ရခြင်းအမျိုးမျိုးတို့၌ဖျားသခင်သည်ငါတို့အားတက်တာစေတော်မူ၏ဘယ်သို့နည်းဟုမူကားခရစ်တော်ကြောင့်ငါတို့ခံရသောစင်ရခြင်းသည်အလွန်များပြားသည်နည်းသို့ခရစ်တော်၏ယေရှုတော်အဖြစ်ငါတို့ခံရသောတက်တာခြင်းသည်အလွန်များပြား၏တို့ဖြစ်၍ငါတို့သည်စင်ရခြင်းကိုခံရတော်လကောင်းတက်တာခြင်းသို့ရောက်တော်လကောင်းသင်တို့၏တက်တာခြင်းနှင့်ကယ်တင်ခြင်းအကျိုးအလွန်ဟာဖြစ်ငါတို့သည်ဆင်းရဲခြင်းကိုခံရတကယ်တော့တင်းတို့သည်တီးခံသောစိတ်နှင့်ခံရသောအာဖြင့်ထိုတက်တာခြင်းနှင့်ကယ်တင်ခြင်းသည်ပြည့်စုံတတ်၏တင်းတို့အတွက်ကြောင့်ငါတို့သည်မရွေ့နိုင်သောမျှော်လင့်ခြင်းရှိ၏တင်းတို့သည်ဆင်းရဲခြင်းကိုဆက်ဆံတကယ်တော့ထို့နည်းသို့တက်တာခြင်းကိုဆက်ဆံကြ၏ဟုငါတို့သည်သိကြ၏ညီကိုတို့အာရှိပြီး၌ငါတို့ခံရသောဆင်းရဲခြင်းသည်ဟုသောအသက်မလွတ်နိုင်ဟုထင်ရ၍မခံနိုင်အောင်အတိုင်းထက်အလွန်လေးသောဆင်းရဲခံရကြောင်းကိုသင်တို့မသိဘဲနေစီခြင်းကငါတို့အလိုမရှိငါတို့သည်မိမိကိုယ်ကိုအစင်မကိုးစားဘဲတည်သောသူတို့ကိုထားမြောက်စေတော်မူသောဘုရားသခင်ကိုကိုးစားမိအကြောင်းသိစေဟုစီရင်ခြင်းကိုကိုယ်တိုင်ခံရတကယ်သူဖြစ်၏ထို့သောဘုရားသခင်သည်ငါတို့ကိုထိုမျှလောက်ကြီးစွာသောတည်ပြီးမှကယ်လွတ်တော်မူပြီးယခု၌လည်းကယ်လွတ်တော်မူသည်သူတို့သည်ကူညီ၍ငါတို့အဖို့ဆုတောင်းလျှင်နောက်၌လည်းကယ်လွတ်တော်မူလတ္တဟုငါတို့သည်ယုံကြည်မျှော်လင့်ခြင်းရှိ၏တို့ဖြစ်လေအများဖြစ်သောသူတို့သည်ကူညီသောအဖြစ်ငါတို့၌ရောက်သောဂျေဇုကိုအများသောသူတို့သည်ထောက်၍ငါတို့အတွက်ဂျေဇုတော်ကိုချီးမွမ်းကြလိမ့်မည်ငါတို့ဝါကြောဝမ်းမြောက်ခြင်းအကြောင်းဟုမူကားလောကီပညာကိုအမိမပြုဘုရားသခင်ဂျေဇုတော်ကိုအမိပြု၍လှစ်လူသောစိတ်နှင့်၎င်းဘုရားသခင်အလိုတော်ရှိသောကြည်ဖြူခြင်းနှင့်၎င်းငါတို့သည်ဤလောက၌ကြင်ကြံပြုမူ၍သင်တို့စီမံလေထိုသို့အထူးသဖြင့်ကြင်ကြံပြုမူသည်ဟုကိုယ်ကိုသိသောစိတ်သည်တည်တည်ခံတည်းတင်းတို့သည်ဖတ်၍ဝန်ခံသောအရာမှတပါအခြားသောအရာကိုငါတို့သည်ရေး၍ပေးလိုက်သည်မဟုတ်တင်းတို့သည်သခင်ယေရှုခရစ်၏နေ၌ငါတို့၏ဝါကြောင့်ဝမ်းမြောက်ခြင်းအကြောင်းဖြစ်တကယ်သို့ငါတို့သည်တင်းတို့၏ဝါကြောင့်ဝမ်းမြောက်ခြင်းအကြောင်းဖြစ်သည်ဟုတင်းတို့သည်ငါတို့ကိုအနည်းငယ်အားဖြင့်ဝန်ခံသည့်အတိုင်း
အစဉ်ဝန်ခံကြလိမ့်မည်ဟုငါတို့သည်မျှော်လင့်လည်းနေကြ၏အစဉ်ဝန်ခံမည်ဟုငါသဘောကြလည်းရှိ၍သင်တို့သည်တပံဆုကျေးဇူးတော်ကိုခံရစေခြင်းကငါသည်သင်တို့ရှိသောအရင်လာမည်ဟုအကြံရှိ၏သင်တို့အနာမှရှောက်၍မာဂေတောနှင့်ပြီးသို့တွားပြီးလင်တပံမာဂေတောနှင့်ပြီးမှသင်တို့နေရာသို့လာ၍ယူဒပြည်တိုင်းအောင်သင်တို့ပို့ဆောင်ခြင်းကျေးဇူးကိုခံမည်ဟုအကြံရှိ၏ထို့သောအကြံရှိသောအခါလှက်ပေါ်သောစိတ်ရှိသလိုသို့မဟုတ်ငါစကားမှဟုတ်မှန်၏ဟုတ်မှန်၏ဟု၍၎င်းမဟုတ်မမှန်မဟုတ်မမှန်ဟု၍၎င်းဖြစ်စေခြင်းကငါကြံစီသောအရာကိုစာသည့်ပဂရိအတိုင်းကြံစီသလိုဘုရားသခင်သည်တစ္ဆာနှင့်ပြည့်စုံတော်မူသည်ကဲ့သို့သင်တို့စီတို့ငါတို့ပေးလိုက်သောစကားသည်ဟုတ်မှန်၏ဟု၍၎င်းမဟုတ်မမှန်ဟု၍၎င်းမဆိုလိုငါမှဆ၍တိလွန်တို့နှင့်တိမောသည်တို့သည်သင်တို့အားဟောပြောသောဘုရားသခင်၏တားတော်ယေရှုခရစ်သည်ဟုတ်မှန်၏ဟု၍၎င်းမဟုတ်မမှန်ဟု၍၎င်းမဆိုလိုပဲကိုတော်မှာဟုတ်မှန်၏ဟု၍သာဆိုလိုသည်။ထိုသခင်မှာဘုရားသခင်၏ဂရုတော်ရှိသမျှတို့သည်ငါတို့အားဖြင့်ဘုံအသီးတော်ကိုထင်ရှားစေခြင်းအလုံးကဟုတ်မှန်၏ဟု၍၎င်းအာမေဟု၍၎င်းဖြစ်သည်။သင်တို့နေငါတို့ကိုခရစ်တော်၌တည်စီ၍ပိတ်သိပ်ပေးသောသူကဘုရားသခင်ဖြစ်သည်။ထိုဘုရားသခင်သည်ငါတို့ကိုသစိတ်ခတ်၍ငါတို့စိတ်နှလုံးထဲ၌ဝိညာဉ်တော်သည်ဟုသောစရံကိုတွင်ပေးတော်မူ၏။ငါသည်သင်တို့ကိုတနာသောကြောင့်သာယခုတိုင်အောင်ကောရိန္သုမြို့သို့မလာဟုငါစိတ်ဝိညာဉ်ဖဲ၌ဘုရားသခင်ကိုငါတိုင်တည်။ထို့သောဆိုတော်လေငါတို့သည်သင်တို့ယုံကြည်ခြင်းကိုအစိုးရသည်မဟုတ်သင်တို့ဝမ်းမြောက်ခြင်းအကြောင်းကိုသာကူမ၍သာပြုကြ၏အဘယ်ကြောင့်နိဟုမူကားယုံကြည်ခြင်းအဖြစ်သင်တို့သည်တည်နိုင်ကြ၏